ွေလေးဘွားတော့လက်ရှိနေတာတော့ရိုးမောတက်စီတဲ့တော့နည်းနည်းဟိုအရင်ပုံမှန်တော့ကျွန်တော်တို့ဟိုနင်းပေါ့တုံးတာတော့ရွှေတောင်ကြီးတော့ကျွန်တော်တို့လက်ရှိတုံးတာပေါ့ကျွန်တော်တက်ပြီးတော့လဲဒါကျွန်တော်တို့ကရိုရင်းတွေပါတယ်ဆက်ပြန်မှုရှိရှိတယ်ဒလောတဲ့ဒါဒပိုင်းအနေနဲ့ကျွန်တော်တို့ဒါခံရတာပေါ့နော်လက်တလောလူအများစိုးရိမ်နေကြတဲ့ကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါကြိုတင်ကာကွယ်ရေးအတွက်မတ်လ20ရက်နေ့ကရန်ကုန်မြို့ပဇွန်တောင်ဈေးမှာကျန်းမာရေးအသိပညာပေးမှုတွေပြုလုပ်ခဲ့ကြပါတယ်ဒီအစီအစဉ်ကိုပဇွန်တောင်မြို့နယ်စီပင်တာယာရေးကော်မတီဝီလက်ရန်ကုန်အဖွဲ့နဲ့ပဇွန်တောင်ဈေးသူဈေးသားတွေပူးပေါင်းလှုပ်ဆောင်ခဲ့ကြတာပါပထမတော့အစီအစဉ်ကဆေးပြတ်မဲ့အစီအစဉ်မဟုတ်ဒီနေ့ကစနေနေ့ပေါ့နော်21ရက်နေ့ကိုကျွန်တော်တို့ကအမှန်တော့ပဇွန်တောင်ဈေးတစ်ရှင်းလို့တန့်ရှင်းရေးပေါ့နော်ဈေးသူဈေးသားတွေကျွန်တော်တို့ဒီပဇွန်တောင်မြို့နယ်စီပင်တာယာကော်မတီရဲ့ရန်ကုန်မြို့နယ်စီပင်တာယာကော်မတီကဆရာမကြီးဒေါက်တာမြေအောင်တို့ဒါတော်ဝိုင်းတို့ဥဆောင်နဲ့ဝီလာရံကိုဖွဲ့တယ်နော်သူတို့လည်းပါဝီတော့ကျွန်တော်တို့ကဈေးတန်ရှင်းရလို့ဆိုပြီးပြေတာကျွန်တော်တို့ခုကတော့ကျွန်တော်တို့တုံးတာကဟိုပွေလေးပွားတော့လက်ရှိနေတာတော့ရိုးမောတက်စီတော့နည်းနည်းဟိုအရင်ပုံမှန်တော့ကျွန်တော်တို့ဟိုနှင်းပေါ့တုံးတာကရွှေတောင်ကြီးတော့ကျွန်တော်တို့လက်ရှိတုံးတာပေါ့ကျွန်တော်တက်ပြီးတော့လဲဒါကျွန်တော်တို့ကရိုရင်းတွေပါတယ်ဆက်ပြန်မှုရှိရှိတယ်ဒလောတဲ့ဒါတပိုင်းအနေနဲ့ကျွန်တော်တို့ဒါဖြန်းတာပေါ့နော်ဈေးထဲမှာပေးစင်တွေထားပြီးလက်စီဖို့အသိပညာပေးထားသလိုဟန်းကျက်တွေလည်းဝေငတ်ခဲ့ပါတယ်။နောက်ပြီးဈေးဆိုင်တွေအလုံးအတွဲအမိုက်အိတ်တွေဝေပေးခဲ့သလိုဈေးအတွင်ပိုးသက်ဈေးဖြန်းမှုတွေလည်းလှုပ်ဆောင်ခဲ့ကြပါတယ်။နော်ကိုနာဘာရဲ့ပေါ်လာမှာပါအရင်ကတော့ဒီလောက်ဒီဟိုလာမဖြန်းဘူးပေါ့နော်။အခုတော့အတီပေးပြီးတော်တော်လေးထိထိရောက်လို့ပါလေ။ကျွန်တော်ဒီဈေးတွေမှာဆိုရင်လည်းဘေးစင်တွေလုတ်ပေးတယ်ပေါ့နော်။နီးနာအိမ်တွေအကူကြီးတောင်းပြီးဈေးတွေပါရင်လည်းဘေးစင်လုတ်ပြောက်တွေ့ပါတယ်။အခုမှပါဈေးတွေအရင်တော့ကလည်းဒီလိုပဲနေသွားကြတာပေါ့နော်အခုမှဒါလက်ဆေးဆက်ပြားတယောက်အရင်တယောက်အဲလိုမျိုးအကူကြီးတာပေါ့တယောက်တယောက်အကူကြီးပေါ့အဲ့လိုလေးတော့တွေ့ရပါတယ်လက်ဆေးတဲ့ကိစ္စလေးတွေပေါ့